အားလုံးပဲမင်္ဂလာပါရှင်ထူးခြားချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့နှစ်ပေါင်းများစွာလောင်ပြောင်ခြင်းကိုခံခဲ့ရပါပေမဲ့နောက်ပိုင်းမှာတော့လူတိုင်းကိုအံ့ဩသွားစေတဲ့အမျိုးသမီးတစ်ယောက်အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ထူးခြားချန်နယ်မှာစဉ်ဆက်မပြတ်တင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုအမြဲတမ်းသိကြနေဆိုရင်တော့ Facebook က ထူးခြား page လေးကို like and follow လေးလုပ်ထားနိုင်သလို YouTube မှာလည်း ထူးခြား channel လေးကို subscribe လေးလုပ်ထားနိုင်ပါတယ်နော်အိန္ဒိယနာပြည်နယ်မှာအသက် 44 နှစ်အရွယ်လီဗီ ဟယ်ဖာ ဖြစ်ပါတယ်သူကရှားပါးတဲ့အရေပြားယောဂဝေဒနာကိုခံစားနေရသူဖြစ်ပါတယ်ကင်ဆာမဟုတ်တဲ့အဖူတွေကြောင့်သူ့ရဲ့အရေပြားကကြမ်းတမ်းနေခဲ့ပါတယ် သူမရဲ့အသက်9နှစ်အရွယ်တည်းကယောဂကိုစတင်ခံစားရပြီးအခုဆိုရင်တော့အသက်က46နှစ်ကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်။သူမရဲ့အသက်9နှစ်အရွယ်မှာသူမရဲ့ခန္ဓာကိုယ်တစ်ခုလုံးမှာအဖူပေါင်း6000ကျော်ဖြစ်ပွားစေခဲ့ကြောင်းကိုလည်းပြောခဲ့ပါတယ်။ကင်ဆာကျိန်းမဟုတ်တဲ့ရှာရှာပါပါအရေပြားယောဂအဆင့်တကိုခံစားနေခဲ့ရတာတဖြည်းဖြည်းနဲ့ပုံမဆိုးရလာခဲ့ပါတယ်။ ဒါကြောင့်သူမရဲ့ခန္ဓာကိုယ်ကအဖုအကျိတ်တွေကိုဖယ်ရှားဖြစ်ဖို့အတွက်ခွဲစိတ်ကုသမှုများစွာကိုပြုလုပ်ခဲ့တော်လဲမအောင်မြင်ခဲ့ပါဘူး။သူမအသက်အရွယ်ကြီးလာတဲ့အခါမှာတော့သူမရဲ့ခန္ဓာကိုယ်မှာရှိတဲ့အာယုန်ကြောတွေကအဖုတွေကိုတဖြည်းဖြည်းပုံမကြီးထွားလာခဲ့ပါတယ်။ဒါကြောင့်သူမရဲ့အမိကိုဖုန်းဆက်ပြီးသူမရဲ့ခန္ဓာကိုယ်မှာအဖုကျိတ်တွေအလွန်ပဲများပြားလာကြောင်းကိုပြောခဲ့ပ
မှာဆိုရင်ပုံမှန်မြင်မှလာပါတယ်သူမရဲ့အသက်ပုံမှန်ကြီးလာလေလေသူမခန္ဓာကိုယ်ကအဖုအကျိတ်တွေကပုံမှန်များပြားပြီးပိုပြီးကြီးမားလေလေဖြစ်နေပါတယ်လေဗီကကာယချမ်းမြေပြီးပျော်ရွှင်တဲ့တာမန်ဘဝလေးနဲ့နေထိုင်ခြင်းရဲ့တူဖြစ်ပါတယ်သူမဘဝရဲ့စေချောတက်အရွယ်မှာယောဂဝေဒနာကိုပထမဆုံးခံစားခဲ့ရပြီးအဖုအကျိတ်တွေကယာနှိတ်ချပြီးရှိနေခဲ့ပါတယ်။ဒါကြောင့်ငယ်စဉ်ကလေးကသူမမျက်နှာနဲ့ပတ်သက်ပြီးလောင်ပြောင်မှုတွေ၊ကြမ်းတမ်းနဲ့ကြည်ရဲမှုတွေကိုခံစားခဲ့ရပါတယ်။သူမရဲ့ယောဂကကုသစေနိုင်တယ်ဆိုပြီးသူမကိုဘယ်သူမှနိနိကက်ကက်မဆန့်ဆန့်ခဲ့ပါဘူး။သူမရဲ့အရေးပြားပေါ်ကရှိတဲ့အရာတွေကြောင့်သူမကိုဖုတ်ပတက်လိုတော့နမေပြောင်ပေးထားပြီးလောင်ပြောင်ခဲ့ကြပါတယ်။ဒီလိုမျိုးအနိုင်ကျင့်ကဲ့ရဲ့လောင်ပြောင်မှုတွေချာမှာသူမဘဝကအလွန်ပဲဆိုးရွားခဲ့ပါတယ်။ဒါကြောင့်သူမရဲ့ငယ်နမေဖြစ်တဲ့အဲလစ်ဘတ်ကိုလီဗီဆိုပြီးတော့ပြောင်းလဲခဲ့ပါတယ်။နာကျင်စရာကောင်းတဲ့အတိတ်ကအကြောင်းတွေကိုမေ့သွားစေရန်အတွက်နမေကိုပြောင်းလဲခဲ့ခြင်းပဲဖြစ်ပါတယ်။1993ခုနှစ်သူမရဲ့တမီးကိုကိုဝင်ဆောင်ထားခဲ့တဲ့အချိန်မှာဟော်မုန်းအချို့မြင့်တက်လာမှုကြောင့်အဖုအကျိတ်တွေကပုံမှုများလာပြီးထောင်ပေါင်းများစွာတိုးများလာခဲ့ပါတယ်။သူမနှစ်ဖူးကနေ6000အထိအဖုအကျိတ်ပေါင်း9500ခန့်ရှိနေခဲ့ပါတယ်။ဒီလိုမျိုးနာတာရှီယောဂဝေဒနာစုကြီးပျောက်ကင်းသွားဖို့အတွက်လီဘီကနောက်ဆုံးမျှော်လင့်ချက်ကတော့အဖုအကျိတ်ထောင်ပေါင်းများစွာပျောက်ကင်းအောင်ခွဲစိတ်ကူတာဖို့အတွက်အချိန်9နာရီကြာမြင့်ခဲ့ပါတယ်။သူမကသူမအသားရည်နဲ့ပတ်သက်ပြီးလူသိရှင်ကြားဖော်ထုတ်ပြတာဖို့တတိရှိရှိပြောခဲ့ပါတယ်။ကလေးငယ်တွေကတော့သူမအသားရည်နဲ့ပတ်သက်ပြီးကောင်းကင်တမန်တွေရဲ့နန်းချင်းကိုခံခဲ့ရတာကြောင့်လို့ပြောလို့ရပါမယ်။အရှေ့ရောက်ပြီးသားလူတွေကတော့သူမဘယ်လိုပြောပြမလဲဆိုတာမသိပါဘူး။အချိန်လေးတစ်ခုရောက်ခဲ့ရင်သူမဒါကိုရှင်းပြမှာပါလို့ပြောခဲ့ပါတယ်။သူမရဲ့ကြောဘက်မှာရှိတဲ့အဖုအကျိတ်တွေကနာရာရှည်နာခြင်းမှုကိုဖြစ်နေစေပြီးခြေောက်ကအာယုံကျောပေါ်မှာရှိတဲ့အဖုအကျိတ်တွေကြောင့်တိုက်ခဲမှုတွေကိုလည်းခံစားနေကြရပါတယ်။အချိန်တိုင်းနာကျင်ခံစားမှုကိုခံစားနေရတာကြောင့်နောက်ဘက်တွေမှာလည်းအိပ်မပျော်ခဲ့ပါဘူး။တရက်ကိုစီး73မြို့လောက်တောက်နေပေမဲ့လည်းညဘက်တွေမှာအိပ်ပျော်ဖို့အတွက်တော့အလွန်ခက်ခဲပါတယ်။တခါတလေပွတ်ဖက်ခြင်းသို့မဟုတ်တနည်းနည်းနဲ့သူမခန္ဓာကိုယ်ပေါ်ကအဖုအကျိတ်တွေကိုထိမိခဲ့ရင်နာကျင်မှုကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်သူမကိုယ်တိုင်တော့မှကိုအဖြစ်တင်နေခဲ့ပြီးအသက်ဆက်ရှင်မှုအတွက်တော်တော်ကြိုးစားခဲ့ရပါတယ်။ဘာလို့လဲဆိုတော့သူမခေါင်းကနေခြေထောက်အထိက
အဖူးချိတ်တွေနဲ့ပြည့်နေလိုပါပဲ။သူမဘဝတစ်ခုလုံးကိုဒီအဖူးချိတ်တွေကလှမ်းမိုးထားခဲ့ပါတယ်။ဒါကြောင့်အပြင်သွားတဲ့အခါတွေမှာဘောင်းမီရှည်နဲ့အင်ကြီးရွှေတွေကိုအမြဲဝတ်ဆင်ခဲ့ပါတယ်။သူမအသားရည်ကိုထုတ်ဖော်ပြသဖို့အတွက်ကတော်တော်လေးခက်ခဲခဲ့ပါတယ်။နောက်ပိုင်းမှာတော့လူတွေကသူမကိုဘယ်လိုမျိုးကြည့်မလဲ။သူမအသားရည်ဘောကအဖူးချိတ်တွေကိုဘယ်လိုမျိုးဖုံးအုပ်ရမလဲဆိုတော့စိုးရိမ်စိတ်တွေမရှိတော့ပါဘူး။သူမရဲ့အနာဂတ်နဲ့ပတ်သက်ပြီးစိုးရိမ်စရာမလိုတော့ဘူးဆိုတာသူမကိုယ်တိုင်တွေ့ရှိခဲ့ပါတယ်။ယောဂဝေဒနာကိုခံစားနေကြရတဲ့တစ်လျှောက်လုံးမှာလီပီကအဖူးအချိတ်တွေကိုဖယ်ရှားဖို့အတွက်ခွဲစိတ်ကူတာမှုကိုစေချင်းအထိပြုလုပ်ခဲ့ပါတယ်။2019ခုနှစ်မှာလီပီကသူမအသားရည်ကိုလူကြားထဲမှာထုတ်ဖော်ပြသရန်အတွက်တစ်ချိန်ပြီးတစ်ချိန်ဆေးဝါးကုသမှုနဲ့ပြောင်းလဲမှုတွေပြုလုပ်ဖို့အတွက်လိုအပ်တဲ့ဈေးကြီးတဲ့ကုသမှုတွေကိုခံယူဖို့အတွက်ရံမုံငွေရှာဖို့ကြိုးပမ်းခဲ့ပါတယ်။အဆုံးထိကြည့်ရှုပေးတဲ့အတွက်အထူးဝင်ကျေးဇူးတင်ပါတယ်နော်။ထူးခြား Channel မှာတင်ဆက်ပေးနေတဲ့အကြောင်းအရာလေးတွေကိုနောက်လေးဝင်ရောက်ကြည့်ရှုဖို့အတွက် YouTube မှာ Subscribe လုပ်ထားဖို့လည်းမမေ့ပါနဲ့နော်။Facebook မှာလည်း Twitter page ကို like and follow လေးလုပ်ထားပေးပါအောင်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်။